ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဝိပဿနာတရားအားထုတ်ကြသူဤမတိမဖြစ်သိရမယ့်ဝေဒနာပေသက်နည်းဆိုတဲ့အကြောင်းအရာလေးကိုဝေမြတင်ဆက်ပေးသွားမှာဖြစ်ပါလေဝိပဿနာစတင်အားထုတ်နေကြတဲ့သူတော်ကောင်းဓမ္မမိတ်ဆွေများအတွက်ကိုအခုမှစပြီးစတင်တရားအားထုတ်ကြမယ့်ဓမ္မမိတ်ဆွေများအတွက်ရည်စူးပြီးဝေဒနာကိုဘယ်လိုပေသက်မလဲဆိုတာကိုမဝေမြသေးခင်မှာဝေဒနာဆိုတဲ့စကားလုံးလေးကိုသိဖို့လိုအပ်ပါတယ်တချို့ကလည်းနားလည်သဘောပေါက်ပြီးသားဖြစ်ကြမှာပါပုရုဇဉ်ရဲ့အနေနဲ့အများစုကနာကျင်ခိုက်ခဲမှဝေဒနာဆိုပြီးမှတ်ယူနေကြတဲ့လူတွေများကြပါတယ်။အဲ့ဒီအတွက်ကြောင့်ဝေဒနာအကြောင်းကိုအကြံပြင်းရှင်းပြခြင်းပါတယ်။ဝေဒနာဟာ၃မျိုးရှိပါတယ်။နံပါတ်၁ခံစားတဲ့ဝေဒနာကိုဒုက္ခဝေဒနာလို့ခေါ်ပါတယ်။နံပါတ်၂မခံစားတဲ့ဝေဒနာကိုဒုက္ခဝေဒနာလို့ခေါ်ပါတယ်။နံပါတ်၃ခံစားတာလည်းမဟုတ်မခံစားတာလည်းမဟုတ်တဲ့ဝေဒနာကိုဥပေက္ခဝေဒနာလို့ခေါ်ပါတယ်။အဲ့ဒီဝေဒနာ၃မျိုးတည်းကဒုက္ခဝေဒနာအကြောင်းကိုလောလောဆယ်ပြောပြရစီခင်ဗျာ။ဘာဖြစ်လို့လဲဆိုတော့တရားအထုတ်ကြသူတိုင်းကြုံတွေ့ကြရတာနာကျင်ကြိုက်ခဲတဲ့ဝေဒနာပါ။ဓမ္မမိတ်ဆွေများအနေနဲ့ဝေဒနာလို့ပြောလိုက်တာနဲ့အဲ့ဒီဒုက္ခဝေဒနာကြီးကိုပြေးပြေးမြင်နေကြပါတယ်။တရားအထုတ်တဲ့အခါအဲ့ဒီဝေဒနာပေါ်လာမှကိုစိုးရင်ကြပါတယ်။ခန္ဓာရှိသရွေ့ဝေဒနာကပေါ်တာဓမ္မတာတရားပါ။မိမိတို့ကိုယ်ခွယ်နေတဲ့မြတ်စွာဘုရားရှင်ကိုတော်တိုင်ပြောင်းအောင်လုပ်ပေးနိုင်တာမြတ်စွာဘုရားရှင်ကိုယ်တိုင်ရှာတွေ့ထားတဲ့မှန်ကန်တဲ့ဗုဒ္ဓတရားတော်တွေကသာအဲ့ဒီဝေဒနာကိုကုစားပေးနိုင်တာပါဝေဒနာလာသေးလားဝေဒနာချုပ်သွားပလားဝေဒနာဆိုတဲ့စကားကိုတရားအထုတ်ဘူးသူတိုင်းတရားစခန်းတိုင်းမှာပဲဖြစ်ဖြစ်အချင်းချင်းတရားဆွေးနွေးလို့တော်လကောင်းတရားနာကြားစင်မှာတော်လကောင်းအမြဲကြားရတဲ့စကားလုံးဖြစ်နေပါတယ်နာကျင်တာကိုပဲဝေဒနာလို့သတ်မှတ်ကြတာကိုလည်းအပြစ်လို့မပြောလို့ပါနာကျင်တာကထင်ရှားတာကိုဒါကြောင့်တရားအထုတ်တဲ့အချိန်တိုင်းဓမ္မမိတ်ဆွေတို့အများအပြားကြုံတွေ့ရတဲ့အဲ့ဒီနာကျင်ခက်ခဲမှုဒုက္ခဝေဒနာကိုဘလို့ရှုပြီးပယ်တတ်တယ်ဆိုတာဖတ်ရှုထားသမျှကိုဓမ္မဒါနပြုလိုက်ပါရခင်ဗျာပထမဆုံးအနေနဲ့ယောဂာနဲ့ဝေဒနာကိုကွဲအောင်ကြည့်ရပါမယ်ကိုယ်ထဲမှာနာတာကျင်တာကြိုက်တာခဲတာအဲ့ဒါကယောဂာပါအဲ့ဒီကိုအနာယောဂာကိုအကြောင်းပြပြီးတော့စိတ်ထဲမှာမခံတာတာကတော့ဝေဒနာခံစားချက်ဖြစ်ပါတယ်အဲ့ဒီဖောက်ပြန်တဲ့ယောဂါကိုပဲနာလကြည့်ရဲဆိုပြီးတွားကြည့်နေရင်သိအခံရခတ်ပါတယ်စိတ်ထဲမှာရှိနေတဲ့အဲ့ဒီမခံတာတဲ့ဝေဒနာခံစားချက်ကိုကြည့်ပြီးပါမခံတာတဲ့ဝေဒနာကတသက်ယောဂါကတသက်ဆိုတာမြင်လာပါလိမ့်မယ်အဲ့ဒီမခံတာတဲ့စိတ်ကိုရှာကြည့်နေလိုက်ရင်တော့ကိုယ်မှနာနေတာဟာမဆိုင်တော့ဘူးဆိုတာမြင်လာမှာပါဥပမာသူများဖြစ်တာလေးကိုကြည့်နေရတယ်လို့ဆရာဝန်ကလူမမာကိုကြည့်နေရတယ်လို့ပါပဲကိုပါရောပြီးမနာတော့ပါဘူးကိုနာတာကြီးပဲသွားကြည့်နေရင်ကိုရောစိတ်ပါရောပြီးနာသွားပါလိမ့်မယ်မခံနိုင်ဘူးပြင်ကျင်နေပြောင်းကျင်နေအဲ့ဒီစိတ်ကလေးဖြစ်လာရင်လည်းအဲ့ဒီဖြစ်တဲ့စိတ်ကိုသိပြီးပါပြောင်းကျင်စိတ်ဖြစ်နေရင်လည်းအဲ့ဒီစိတ်ကလေးကိုပဲသတိထားပြီးကြည့်ပြီးပါမကျင်တဲ့စိတ်ဖြစ်ရင်လည်းကြည့်ပြီးသိပြီးပါဥပမာတစ်ခုထပ်ပေးရရင်တော့မိဘပေါ်မှာတည်ထားတဲ့ဟင်းချူဦးကဟင်းချူဦးအပေါ်အငံမြည်တယ်လို့ပါပဲအဲ့ဒီလိုအပေါ်ငံကိုမြည်တဲ့အခါမှာမိဘပေါ်မှာရှိတဲ့ဟင်းချူဦးပပွက်ဆူနေတာကိုပူမှန်းသိရတဲ့ဇွန်းနဲ့ခတ်ပြီးတော့မှမြည်ကြတယ်မလားဘာလို့ပူမှန်းသိတယ်လဲဆိုတော့မှုတ်ပြီးတောက်ကလေးကပူမှန်းသိလို့ပါဒီလိုဟင်းရဲ့အပူကြီးပါးစပ်သေးကိုရောက်တဲ့အခါမှာပူတာကိုအာယုံပြုကြသလားအပေါ်ငံကိုအာယုံပြုကြသလားဓမ္မမိတ်ဆွေများအနေနဲ့ပူတာကိုသတိမထားမိကြပါဘူးဂယုမဆိုင်မိကြပါဘူးအပေါ်ငံကိုပဲသတိထားကြပါအပေါ်အငံကိုပဲအကဲခတ်ကြပါလေ။အဲ့ဒီဥပမာလိုဘုရုဇင်းနေရာအများအပြင်နာရာကျင်တာကြီးကိုဂယုဆိုင်၊ကြိုက်တာခဲတာကြီးဂယုဆိုင်နေကြတာကများကြပါလေ။သူ့ကိုဂယုမဆိုင်ပါနဲ့။အပေါ်အငံနဲ့တူတဲ့မခံကျင်တာကိုခံစားနေရတဲ့စိတ်ကလေးကိုဂယုဆိုင်ရပါမယ်။နာကျင်တဲ့အပေါ်မှာခံစားတယ်၊ကြိုက်ခဲနေတဲ့အပေါ်မှာခံစားတယ်။ခံစားတာကဝေဒနာကို။အဲ့ဒီဝေဒနာအပေါ်အငံကိုသာကိုကအကဲခတ်ဖမ်းရမှာဖြစ်ပါလေ။အဲ့လိုမပန်းမဲနဲ့အပေါ်အငံနဲ့ငါနဲ့ပေါင်းပြီးတော့ပူရာကြီးအာယုံပြုတ်လို့ကြောက်နေတယ်ဒီတော့အရသာကိုမသိတော့ဘူးဖြစ်သွားတယ်ရင်းချိုတောက်တယ်လို့ပူရာကိုဂယုမဆိုင်ပါဘူးအပေါ်အငံကိုဂယုဆိုင်တယ်နာကျင်ကြိုက်ခဲတာကြီးပေါ်လာတယ်ပေါ်လာတဲ့နာကျင်ကြိုက်ခဲတာကိုဗရာဏမထားပါနဲ့တာမညထားပါအဓိကကဘာတူလဲနာကျင်ကြိုက်ခဲတာအပေါ်မှာမခံကျင်တာခံစားနေရတာအဲ့ဒီခံစားနေရတဲ့သဘောကသာအဓိကဖြစ်ပါတယ်နာကျင်ကြိုက်ခဲတာကတာမညပါအဲ့လိုဟင်းမီးနေတယ်လို့ပဲဓမ္မမိတ်ဆွေတို့
为了看啥的包裹修行人哎呦修行生比中路有三米八的。第六年那间里的头卡为了那个培养你们的标签的高你的妈妈。啊今天你呢啊送生到大班 ,TV 的阿里亚包裹的阿里那间开开的头卡为了那个叫罗他家的都是七八的。他叫他妈没什么你呢呢啊今天到大班的妈妈也是包裹的妈妈别家把这一路三大队员他妈他那丢了也把的。看他阿爸的屋姑姑学务们写了表记和家人母的欧瓦达面临比为昨天的人写了记无敌的他妈和家人母的这样的面貌高度比他妈他那比划的小姑电视比给的张亚里嘎的回报的那第二的屋就在阿头你家的游戏上一段为了那个叫你为了那个背单里面贴吧的面在那里个 subscribe 没有他亚的人提前聊到 subscribe 那差别在这里面的南部一段皮那个吃皮烤狼肉，那条皮给不长熟来表示。阿古的是皮给的，长牙里个拿新给家的。他妈没准备阿龙开下水车，那边到都看着呢。别说人家把这路苏门岗长来把的，你妈皮都比他帮皮皮的围过路，虽然前面加把这个娘。